ရေခဲတက်တာတော့သူဖွင့်ကြည့်လိုက်တဲ့အခါမှာရေခဲတက်တာရဲ့အလဲထက်မှာအမျိုးသမီးခေါင်းတစ်လုံးကိုသူတွေ့လိုက်ရတယ်။အဲ့ဒီခေါင်းကလည်းလုံးဝကြောက်စရာကောင်းပြီးတော့မျိုးလုံးကလည်းသူ့ကိုပြုတ်ပြီးတော့ကြည့်နေတာကိုမြင်နေလိုက်တဲ့အခါမှာသူကြောက်လန့်ကြတဲ့အော်ပြီးတော့အဲ့ရတဲ့ကိုအော်ပြီးတော့ထွက်ပြေးတာ။ Tilly Tilly Bone Close your eyes now Someone's walking outside And knocks on the door အားလုံးပဲမင်္ဂလာပါခင်ဗျာ။ဒီညကျွန်တော်ပြောပြတင်ဆက်ပေးသွားမယ်။ပရာလောကဖြစ်မှန်ကြောင်းရာလေးကတော့ထိုင်းနိုင်ငံမှာဖြစ်ပျက်တဲ့ဖြစ်ရပ်လေးပဲဖြစ်ပါတယ်။ဒီဖြစ်ရပ်လေးကတော့ဒီအဟောင်းပစ္စည်းတွေကနေပြီးတော့တစ်ဆင့်လူကိုပြန်လဲပြီးတော့ဒုက္ခပေးတဲ့ဖြစ်ရပ်လေးပေါ့နော်။ဒီဖြစ်ရပ်လေးကိုကျွန်တော်မပြောပြခဲ့ကျွန်တော်ကြားဘူးနားဝါကြီးတဲ့ဖြစ်ရပ်လေးတစ်ခုကျွန်တော်ပြောပြပါမယ်။ဒါကတော့အားလုံးလည်းသိရင်လည်းသိပါလိမ့်မယ်။ပြီးခဲ့တဲ့နှစ်နှစ်သုံးနှစ်လောက်ကပေါ့နော်ညီမမြေမှာဒီအဟောင်းပစ္စည်းတွေကိုစုဆောင်တဲ့ဦးလေးတယောက်သူ့ရဲ့အိမ်ကအခြေဟောင်းဗီဒီယိုတစ်လုံးကနေပြီးတော့ညာဘက်ဆိုရင်ခောက်တန်နေကြတဲ့ဆိုပြီးတော့နမင်ကြီးဝါလိုက်တဲ့အစစ်တင်းတန်းနာကတော့တော့ရောက်ပြီးလေ့လာခဲ့တယ်လေ။အဲ့ဒီဖြစ်စဉ်တွေလည်းကျွန်တော်တွေ့ခဲ့တယ်။တခုကျွန်တော်ကြားဘူးတာပေါ့နော်အရှိလူကြီးတွေပြောတာဒီအခြေအောင်ပစ္စည်းတွေကိုကိုကစုဆောင်းတော့မယ်။ဒီဝါသနာရဝယ်တော့မယ်ပဲဆိုလို့ရှိရင်အဲ့ဒီပစ္စည်းရဲ့သမိုင်းကြောင်းနောက်ကသမိုင်းကြောင်းကိုသိရင်တလောက်စုံစမ်းလေ့လာပြီးမှဝယ်တာကောင်းတယ်တဲ့။တကယ်လို့ကိုကပေါ့နော်အခြေအောင်ပစ္စည်းဥပမာအခြေအောင်နိုင်တလုံးကိုကျွန်တော်တို့ကကြိုက်လိုက်ပြီ။ကြိုက်လို့ကျွန်တော်တို့ကဒီစိတ်အခုနဲ့ဝယ်လိုက်ပြီပေါ့နော်ဝယ်လိုက်ပြီဆိုလို့အဲ့ဒီနိုင်မှာအဲအချိန်ကဘလို့ဖြစ်ပြက်ခဲ့တယ်ဆိုတော့တမိုင်းကြောင့်မဒီပဲနဲ့ဝင်လိုက်တဲ့အခါမှာကိုယ်လက်ထက်ရောက်တဲ့အခါကျလို့ရှိရင်အဲ့ဒီနိုင်လေးတလုံးကြောင့်ဒုက္ခတွေရောက်တယ်နောက်ဆုံးမိသားစုတွေပျို့ကွယ်တကြေပျက်စီးတဲ့အတီးကိုဖြစ်နိုင်တယ်ဗျအဲ့ဒါလောက်တွေကိုအန္တရာယ်ကြီးရဲ့ခြေချောင်းပစ္စည်းတွေကအဲကြောင့်ခြေချောင်းပစ္စည်းတွေကိုဝယ်ပြီးတော့စုဆောင်းတော့မယ်ဆိုလို့ရှိရင်အဲ့ဒီပစ္စည်းရဲ့တမိုင်းကြောင့်ကိုသိဖို့လည်းလိုအပ်တယ်ဟုတ်နော်ဒီနေ့ကြီးစုနေတဲ့မိတ်ဆွေတွေကိုလည်းကျွန်တော်ဒီညတင်ဆက်ပေးသွားမှာဒီအဟောင်းပစ္စည်းတွေကနေပြီးတော့တစ်ဆင့်ဒုက္ခပေးတဲ့ဖြစ်ရလေးပဲဟုတ်နော်ကျွန်တော်တင်ဆက်ပေးသွားမှာဖြစ်ပါတယ်နောက်ရဒီ channel လေးမှာဆိုရင်တော့ဒီတစေတရေနဲ့ပတ်သက်တဲ့ပရာလောကဖြစ်ရမယ်ကြောင့်ရည်ကိုညစဉ်တိုင်းပုံမှန်တင်ဆက်ပေးနေတာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်ရဲ့ဒီလိုမျိုးဖြစ်ရမယ်တွေကိုစိတ်ဝင်စားလဲဆိုရင်ကျွန်တော်ရဲ့ message တွေက channel လေးကို like subscribe လေးနဲ့လှုပ်ထားပြီးတော့ကျွန်တော်အစ်တင်တိုင်းတီးဖို့လဲဘေးနားကတတိပိတ်ချက်ခေါင်းလေးကိုပါလိုက်ထားပြီးတော့အားလုံးကိုတောင်းဆိုပါတယ်ခင်ဗျာ။ Okay ဒီညမှာတော့ထိုင်းနိုင်ငံကဖြစ်ရလေးတစ်ခုကိုကျွန်တော်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာ။ဒီမှာဆိုလို့ရှိရင်ထိုင်းနိုင်ငံမှာဦးလေးတယောက်ရှိရဲ့သူ့ရဲ့နာမည်ကတော့လုံချလင်လို့ခေါ်တယ်။မြန်မာလိုပြန်မယ်ဆိုရင်တော့ဦးလေးချလင်ဘောနာနေကချလင်းလို့ခေါ်တယ်အဲ့ဒီဦးလေးကသူကအဟောင်းပစ္စည်းတွေကိုလိုက်လံဝယ်ပြီးတော့ပြန်ဝယ်ရပြီးတော့ဟိုကသူကပြန်ရောက်တဲ့ခါမှာပြုတ်ပြင်းနေပြန်ပြီးတော့ပြန်ရောက်တဲ့အလုပ်ကိုသူကလုပ်တယ်သူကတော့အခြေအောင်ပစ္စည်းဟိုအကြီးကြီးမားမားတွေလိုက်ဝယ်တာလို့မဟုတ်သူကတော့ဒီလူတွေမလိုအပ်တော့တဲ့ဒီပစ္စည်းလေးတွေပေါ့နော်တကယ်တတအစုပ်တွေပင်လာအစုပ်တွေတခြားမီးဘူးတွေဘောနာအတန်တူတန်ဆာအတူထွားတွေအဲ့လိုမျိုးတွေသူကလိုက်ဝယ်တယ်ပင်လာတွေဆိုရင်လည်းအရောက်တော့ချင်းသူပြင်းတယ်ပြင်လို့ကောင်းသွားလို့ဆိုရင်လည်းအဟောင်းစင်းတဲ့တခြားလူတွေကိုသူကပြန်ရောက်တယ်ရေကက်တက်တာလေးဆိုရင် तू ကအစုပ်တွေ तू ကဝေးရတယ်အရောက်တဲ့ခါကျရင် तू ကဘောတော့ဟိုရေကက်တက်တာလေးပြင်နေစင်တယ် तू ကပြင်နေစင်တဲ့ပညာကိုလည်း तू ကတက်ထားတဲ့ခါကျတော့အဲ့လိုမျိုးလိုက်ပြင်နေပေါ့နော်ရေကက်တက်တာဘာလေးကောင်းသွားပြီဆိုလို့ရှိရင်အဲလိုအပ်တဲ့လူကို तू ကပြန်ပြီးတော့ရှော့စင်းနဲ့ပြန်ရောက်ချတယ်အဲ့ဒီအလုပ်ကိုလုပ်ကြတယ်ဦးလေးချလင်ကဦးလေးချလင်ကဒီဖျားတရားကိုလည်း तू ကအရင်လိုက်စားတဲ့သူတယောက်လည်းဖြစ်တယ်ပေါ့နော်ဒီဦးလေးချလင်တို့ရက်ွက်မှာဆိုရင်ဖုန်းကြီးကမနေ့တိုင်းဆုံးငယ်ကြွားရတဲ့ဦးလေးချလင်ကဆိုလို့ရှိရင်မနေ့တိုင်းဖုန်းကြီးနေလို့ပေါ့နော်ဟိုစွန်လောင်းနေရှိတယ်တဲ့တမနဲ့မှာတော့ဗောနော်သူတို့အမြဲစွန့်လောင်းနေကြအဲဘုံကြီးတပါပဲဗောနော်အဲ့ဘုံကအတူလေးချလင်ကိုပြောတဲ့အဲဘလို့ပြောလဲဆိုတော့ဒကာကြီးဗောအเจ้าမှာအဲရေကက်တက်တာတလုံးတော့ရှိတယ်ပြတ်တာတော့ဗောနော်ပြတ်နေတယ်အဲဒကာလာကြည့်လိုက်ဗောနော်ရေကက်တက်တာတော့တော်တော်လေးကိုကောင်းနေတယ်ဒကာလာကြည့်လိုက်ကြည့်ပြီးတော့ပြင်လို့ရမယ်ဆိုလဲပြင်လိုက်ဗောနော်ပြင်ပြီးလို့ရှိရင်အเจ้าကိုလာမပေးနိုင်တော့ဒကာပဲအပါယူလိုက်ဆိုပြီးတော့အဲ့ဒီဘုံကဟိုနေပြီးတော့ဗောနော်ဒီဦးလေးချလင်ကိုအဲ့လိုမျိုးပြောလိုက်တယ်အဲ့ဒါပဲဦးလေးချလင်ကနောက်ရက်မှာတော့ဘုံကြောင်သွားပြီးတော့အဲဘုံပြောတဲ့ရေခဲတက်တာကိုသွားကြည့်လိုက်တယ်ရေခဲတက်တာလုံးဝအကောင်စားကြီးတစ်စိတ်ကလည်းအလန်းကောင်းကြီးကြံနေတယ်အဲဒါပေမဲ့အထက်မှာနေပါတော့ချွတ်ယွန်းနေတာပေါ့နော်ဒါနဲ့ပဲဘုံကြီးကသူ့ကိုဆွတ်လဲတဲ့ဘုံမျိုးနဲ့ပဲပြင်ပြီးတော့ယူလိုက်ဆိုပြီးတော့ဦးလေးချလင်ကိုပေးလိုက်တာပေါ့နော်ဒါနဲ့ဦးလေးချလင်ကအင်ကိုယူလာတယ်အင်ကိုယူလာတဲ့အခါကျတော့သူပြင်လိုက်စလိုက်တာရေခဲတက်တာကောင်းသွားအောင်ကောင်းသွားတဲ့အခါကျတော့သူ့အိမ်မှာရေကက်တက်တာရှိတယ်။ဒါပေမဲ့သူ့အိမ်ကရေကက်တက်တာနဲ့စားလဲစားလို့ရှိရင်ဒီဖုန်းเจ้าကဖုန်းမပေးလိုက်တဲ့ရေကက်တက်တာကိုကောင်းနေတဲ့အခါကျတော့ဘောနော်သူ့ရေကက်တက်တာကိုပြေးဖယ်ပြီးတော့အဲဖုန်းเจ้าရေကက်တက်တာကိုသူကအသုံးပြုလိုက်တာပေါ့နော်အသုံးပြုတယ်အဲ့လိုမျိုးသူကလုပ်လိုက်တယ်။အဲတညမှာတော့အဲ့ဒီရေကက်တက်တာအာအတန်နေကြားလာဘယ်လိုအတန်နေကြားလဲဆိုတော့ရေကက်တက်တာဖုန်းကိုဖိလိုက်ပိတ်လိုက်ဖိလိုက်ပိတ်လိုက်လုပ်နေတဲ့အတန်ကိုကြားတယ်။အဲဦးလေးချလင်မှာကြတော့သမီးရှိတယ်သူသမီးမှာယောက်ျားလည်းရှိတယ်ကလေးလည်းရှိတယ်တဲ့အဲသူတို့ဟိုဘောနော်ဒီဦးလေးချလင်ရဲ့
သမီးဖြစ်တဲ့သူတွေကပုံမှန်အိတ်တယ်လူလင်မယားတွေကပုံမှန်အိတ်တယ်ပေါ့ဗျာအဲအခုလေးရှင်လေးလူလင်မယားအောက်ထပ်မှာအိတ်တယ်အလိုကအိမ်ကတော့ပုံစံကတော့အောက်ကတော့ဒီဥပကတက်ပေါ့နော်ပုံမှန်တော့ပြင်ပေါ်ထပ်မှာဆိုလို့ရှိရင်တဲ့သူသမီးလင်မယားအိတ်တယ်တဲ့အောက်ထပ်မှာဆိုလို့ရှိရင်ဦးလေးရှင်လေးလူလင်မယားအိတ်တယ်ပေါ့နော်ဒါပေမဲ့တကယ်တည်းတာထားတာကအောက်ထပ်ကရီးဝတ်ကြောင်ထဲမှာထားတာဒါပေမဲ့အဲ့ညာကဦးလေးရှင်လေးကဘာသာမှမကြားဘူးအရေကတည်းကခွင်းလိုက်ပိတ်လိုက်ခွင်းလိုက်ပိတ်လိုက်ဖြစ်နေတဲ့အတန်ကိုကြားတာကအပေါ်ထက်ကဟိုသူ့ရဲ့တမတ်ဖြစ်တဲ့လူကြားတာသူ့တမတ်ကလည်းမအိပ်သေးဘူးပေါ့နော်အဲ့ချိန်ကတော့မအိပ်သေးဘူးအောက်မှာတော့ဒီဦးလေးရှင်လေးကတော့အစောကြီးအိပ်ပျော်သွားတယ်တရင်တို့လောက်အဲ့ဦးလေးရှင်လေးရဲ့တမတ်ဖြစ်တဲ့လူကနိုးပြီးတော့သူကရေရမ်းစာရည်လည်းဖြစ်နေတော့ဒီရေကတည်းကလည်းအဲ့လိုမျိုးအတန်ကြားနေတယ်ခွင်းလိုက်ပိတ်လိုက်ခွင်းလိုက်ပိတ်လိုက်ပေါ့နော်လူတယောက်ဖွင့်မယ်ဆိုရင်ဖွင့်ပြီးပြန်ပိတ်တဲ့ပုံစံနဲ့မတူဘူးသူကရေကတည်းကဖုံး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 အဲ့လိုမျိုးဖွင့်လိုက်ပိတ်လိုက်ဖွင့်လိုက်ပိတ်လိုက်အဲ့လိုလုပ်နေတဲ့အတန်ပေါ့နော်ပြီးတော့အားရတယ်ပြင်းပြင်းတဲ့အတန်ကိုအဲ့ဒီဦးလေးရှင်လေးရဲ့တမတ်ကကြားနေတယ်ကြားနေတဲ့သူပေါ်ရေတဲ့သူစာနေတဲ့ခါကျတော့အောက်ကိုဆင်းပြီးတော့ရေကတက်တာလည်းရေတောက်မယ်ဆိုပြီးတော့ဆင်းလာတာဆင်းလာတဲ့အခါမှာအမတွေ့လိုက်တာကတော့ရေကတက်တာကိုကြောခိုင်းပြီးတော့ပေါ့နော်စပင်းအရှိန်နဲ့မျိုးသမီးတယောက်ကအဲ့ရေကတက်တာအဖုံဖွင့်လိုက်ပိတ်လိုက်ဖွင့်လိုက်ပိတ်လိုက်ဖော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 က်အဲ့လိုမျိုးလုပ်တာပေါ့နော်အဲ့ဒါကိုတွေ့ပြီးတော့ဦးလေးရှင်လေးရဲ့တမတ်ဖြစ်တဲ့သူကထအော်ပြီးတော့အပေါ်ထက်ကိုထွက်ပြေးလာထွက်ပြေးလာအဲ့ခါမှာဦးလေးရှင်လေးတို့လည်းများလဲနိုးအလုံးလို့လာတာပေါ့နော်အလုံးလို့လာပြီးတော့ဘာဖြစ်ကြတော့ဘာဖြစ်ကြတော့မေးကြည့်တဲ့အခါမှာအဲ့ဒီသူပြောတာပေါ့နော်ဒါကဦးလေးချလင်ရဲ့တမက်ဖြစ်တဲ့သူပြောတာသူတဲ့အခုမစင်းငင်နေရတဲ့အဲ့ရေခဲတက်တာမှာအတန်ကြားနေတာရေခဲတက်တာခွင်းလိုက်ပိတ်လိုက်ခွင်းလိုက်ပိတ်လိုက်တဲ့အတန်ကိုကြားနေရတယ်ပြီးတော့ကျွန်တော်လည်းရေစာလို့ပေါ့နော်အဲ့ရေခဲတက်တာကိုလာပြီးတော့ဟိုရေလာတောက်တာပေါ့နော်ရေခဲတက်တာဆိုရေခဲကြီးလာတောက်တာတဲ့အဲ့ဒီအတန်နဲ့ဘာမီဒီယာဆိုတာသူသိကျင်လို့ပေါ့နော်အဲ့အကြည့်ကြည့်ရင်းနဲ့သူစဉ်းလာရင်လည်းအမားလည်းအမျိုးသမီးတယောက်နဲ့ရေခဲတက်တာအဖုံဖွင့်လိုက်ပိတ်လိုက်လုပ်နေတာတဲ့သဘင်ကလည်းခါလောက်ရှိတယ်ပေါ့နော်တော်တော်ချေချေပဲတဲ့အဲ့လိုမျိုးလုပ်နေတာတွေ့လို့တဲ့ကျွန်တော်អော်လိုက်တာတဲ့ကျွန်တော်អော်ပြီးတော့ပေါ့နော်ဒီသူအမားမတည့်ရက်ပြီးတော့អော်လိုက်တာអော်ပြီးတော့မျိုးလုံးပြန်ဖွင့်ပြီးတော့ရေခဲတက်တာဘက်ကိုကြည့်လိုက်နေတယ်အဲ့ကြည့်လိုက်တဲ့အချိန်ကျမှအဲ့ဒီအမျိုးသမီးကမရှိတော့ပဲဒါကိုတွေ့လိုက်တဲ့အခါမှာပို့ပြီးတော့ကြောက်လန့်ပြီးတော့သူအပေါ်ထက်ကိုတက်ပြေးသွားတာပေါ့နော်အဲ့ညာအဲ့လိုမျိုးသူကပြောပြတဲ့အခါမှာအားလုံးကလည်းဟိုကိုယ်တိုင်မကြုံတော့ဘူးမတော်တော်မယုံကြဘူးလေနော်အဦးလေးရှင်လေးကလည်းဖြစ်မှာဖြစ်နိုင်မှာမလားပေါ့နော်ပြီးတော့သူ့တမက်ကလည်းအရက်ကလည်းနည်းနည်းပါတော့တော့ဒီကောင်အရက်မှုပြီးတော့တွေ့တရတွေ့ရတွေ့တော့ပောက်ရတွေတွေ့ပြီးတော့ပဲပြောနေသလားပေါ့နော်ဦးလေးရှင်လေးကလည်းအဲ့လိုတွေ့လိုက်တာအဲ့ညာပါအဲ့ဒါနဲ့ပဲအဲစိပစေတော့ပေါ့နော်အဲ့ဦးလေးရှင်လေးရဲ့တမက်ကလည်းသူ့အပေါ်ထက်မှာအိတ်တယ်အဲ့ဦးလေးရှင်လေးကလည်းသူ့အရက်လည်းသူပြန်ဝင်ပြီးတော့အိတ်ပေါ့ဒီလိုပဲနောက်ထပ်အဲတညနှစ်ညလောက်ကြာတဲ့အခါမှာတော့အဲဒီကတည်းကအဲ့လိုမျိုးအတန်ကြားတာဖိနေပေးတဲ့အတန်ကြားတယ်ကြားပြီးတော့ရှင်ပြီးတော့ငိုတယ်ကိုလည်းကြားတယ်အဲဒီတစ်ခါကြားလာတော့ဦးလေးချလင်ကြားလာဦးလေးချလင်ရဲ့တမတ်ဟုတ်တော့ဦးလေးချလင်တမတ်ကအစောကြီးဒီလောက်ဆိုသူကအိတ်ပြော်သွားပြီအရက်တောက်တဲ့သူဆိုတော့လေသူကဘူးတော့အိတ်နေဒီပေါ်ထက်မှာအဲ့ဦးလေးချလင်ကြားလာအဲဒီကတည်းကဖိနေတဲ့အတန်နဲ့ကြားလဲပေးလိုက်တဲ့အတန်နဲ့ကြားလဲခက်ဆစ်စိတ်အတန်ကြားနေလာပါတော့တဖောက်ဖောက်နဲ့ဖိနေပေးတဲ့လောက်နေတယ်အဦးလေးချလင်ကစကြဲမှာတော့သူတဲ့ဟိုသူတမတ်တွေးထားတဲ့ဟာကိုသူဘာလို့တွေးမိပါအထင်ကြီးနေဆိုပြီးတော့တကယ်ပဲသူတမတ်ပြောတာဖြစ်နေပြီလားပေါ့နော်ဒါပေမဲ့သူကလူကြီးဆိုတော့ရဲတဲ့သူမကြောက်တတ်ဘူးတဲ့ဖះတရားလည်းလုံးတဲ့ခါကျတော့သူအဲ့အရာတွေသိပြီးတော့အယုံကြည်မရှိဘူးတဲ့သူပြောပြတာပေါ့နော်အဲ့ဒါပဲသူအရာတွေကနေပြီးတော့ဒါလည်းငြိမ်နေသေးတာပေါ့နော်ရုပ်တရက်တမ်းပြီးတော့ဖက်မကြည့်သေးဘူးပြီးတော့ခလေးတယောက်ငိုတဲ့အတန်မှာကြားလာတယ်အေးခက်တက်တာနားပေါ့နော်အဲ့ဒါနေပဲဦးလေးရှင်လင်းစိတ်ထဲမှာပေါ့နော်ဒီအပေါ်ထက်ကသူမြေးနေပဲသိမ်းပြီးတော့အဲ့ရေခဲတက်တာကိုစော့နေသလားညာဘက်ကလေးတွေကရေစာပြီးတော့ဗောနော်အဲ့လိုမျိုးစမ်းတော့လူကြီးဆိုတော့ရှောက်ပြေးလာဗောနော်ဟိုပြီးခဲ့တဲ့ရက်ကညာဟိုတမတ်ဖြစ်တဲ့သူကတော့ဒီရက်ပူဟိုမိပြီးတော့သူကညာဘက်ရေစာပြီးတော့ဆင်းတော့တဲ့အချိန်ကြီးပါလိမ့်မယ်အဲ့ဒီနေ့ညမှာကြားလာကြတော့ဦးလေးချလင်းကအဲ့လိုမျိုးသူစိတ်ထဲမှာဗောနော်ကလေးတွေရေလာတောက်လို့ပဲရေခဲတက်တာကိုစော့နေကြလာလားဘာဖြစ်လဲဆိုဗောနော်သူကမျိုးကြောင်ထဲမှာလည်းဖြစ်နေတဲ့ခါကျတော့သူထိတ်တာရှိဘက်မှာတော့မတဲမသေးမကွက်ကြားနေရတာဗောနော်ကလေးငူတဲ့အတန်ကိုကြားတယ်အဲ့လိုဦးလေးချလင်းကဒီလိုကြောင့်လည်းသူအတင်းသွားပြီးတော့မီကလုတ်ကိုဖွင့်ကြည့်လိုက်တာဖွင့်ကြည့်လိုက်တဲ့အခါမှာရေခဲတက်တာအပဝတ်ချင်မှာဘာမှမတွေ့ရဘူးဘာမှမတွေ့ရဘူးအဲ့နေပဲသူမီးတွေထွက်ထားတာတော့ဒါလောက်သူအကုန်လုံးမီးထွက်ထားတာအဲ့အဲ့နေပဲသူရေခဲတက်တာလည်းကိုဖွင့်မလို့လုတဲ့အခါမှာသူ့လက်ကိုစောင့်ဆွဲလိုက်သူခံစားလိုက်ရတယ်တဲ့လူစလင်ပြောပြတာပေါ့နော်ခံစားလိုက်ရတော့ဟုတ်လှည့်ကြည့်လိုက်တဲ့အခါမှာလည်းဘာမှရှိမနေဘူးတဲ့အဲ့ဒါနဲ့ပဲသူစိတ်ထဲမှာတော့တလို့တော့ဖြစ်သွားတာပေါ့နော်ဝါနဝေးအတိတ်မကြောက်တတ်တဲ့သူဆိုတော့ဒါပဲမရဘူးအထက်ကိုဖွင့်ကြည့်ရမယ်ဆိုတော့အထက်ကိုဖွင့်လိုက်တဲ့အခါမှာနောက်တစ်ခါဖွင့်လိုက်တဲ့အခါမှာဖွင့်လို့ရပါတယ်အဲ့ဒီရေခဲတက်တာရဲ့
အလေထက်မှာခေါင်းပြက်ကြီးတွေ့လိုက်တာခေါင်းကြီးတစ်လုံးပဲတွေ့လိုက်တယ်မဟုတ်လားခဏဘုံတွေ့အောင်ခေါင်းကြီးတစ်လုံးပဲမလုံးကြီးပြုတ်တော့သူ့ကိုကြည့်နေတဲ့အမျိုးသမီးတောင်ကိုဦးလေးချလင်တွေ့လိုက်တာအလောက်ပဲမကြောက်ဘူးပြောတဲ့သူပဲဖြစ်ဖြစ်ပေါ့နော်အဲ့လိုမျိုးရုပ်တရက်တွေ့လိုက်တဲ့အခါမှာဗါလဲသူကြောက်လိုက်တော့ရေကတ္တပုံလုံးလုံးပိတ်တယ်အတင်းអော်ပြီးတော့သူ့အရာတွေကိုပြေးတာဦးလေးချလင်ကဒါနဲ့ပဲသူ့မိမကလည်းသူ့ယောက်ျားကိုယောက်ျားဘာဖြစ်တယ်လဲဗါဖြစ်လဲဗါဖြစ်လဲမေးတော့လေဦးလေးချလင်ကဘာမှမပြောဘူးအဲ့ညမှာဦးလေးချလင်ကခေါင်းမုတ်ချုံရောတခါလဲအိတ်လိုက်တာသူ့မိမလည်းမပြောဘူးမနဲ့မိုးလေးရောအဲ့တညာလုံးအိတ်ပြော်လားမပြော်လားလို့ငူကြောက်ကြောက်နဲ့ဦးလေးချလင်နဲ့ခေါင်းမုတ်ချုံရောအိတ်ပြတာပေါ့နော်ဆောင်းခေါင်းမုတ်ချုံရောအိတ်ပြတာမနဲ့ဘက်ကြတော့မနဲ့စာစားကြတာပေါ့ဒီသားစုတွေစားတဲ့အခါမှာအဲ့ဒီဦးလေးချလင်မိမပြောလာညာတော့ဘာတွေ့ရလဲပေါ့နော်ဒီကအော်ဟစ်ပြီးတော့ညာလည်းပြေးဝင်လာလားဘာဖြစ်တာလဲဘလို့ဖြစ်လို့လဲဘလို့ပြောပြောလာအဲ့လည်းပဲဒီလိုဒီကြောက်ပဲဒါညာနေမြည်နေတာပေါ့နော်ဒီရေကတ္တမှာဆော့ပြီးတော့ငိုနေလာတာငါထင်တာလေအဲ့လားမငါသွားကြည့်တာလေအဲ့ရေကတ္တမှာငိုတယ်နေကြာလာတယ်အလေးငိုတယ်ပေါ့နော်အဲ့ငါသွားကြည့်ရတယ်သွားကြည့်တဲ့အခါမှာပေါ့နော်ပထမရေကတ္တဖွင့်တော့လည်းငါလက်ကိုနောက်ပါဒီဒီစုံတရားကစောင့်ဆွဲလိုက်တဲ့မျိုးဖြစ်သွားတယ်တဲ့အဲဒါနဲ့ပဲငါလည်းပေါ့နော်ထပ်မံပဲရေကတ္တဖွင့်လိုက်တဲ့အခါမှာရေကတ္တတော့ဖွင့်လို့ရတယ်ဒါပေမဲ့ရေကတ္တရဲ့အလေကန့်ပါတဲ့မျိုးသမီးခေါင်းယူငါတွေ့လိုက်ရတယ်ငါဝယ်သူကမျိုးလုံးယူပြူပြီးတော့ကြည့်နေတာအဲ့လားငါကြောက်ပြီးတော့ဘောတော့ငယ်တဲ့ကားကိုစောင့်ပေးပြီးတော့ငါအရာနဲ့မှပြီးတော့ပြေးအိတ်တယ်ဆိုတဲ့အကြောင်းဘယ်နဲ့ဘိုးလေးနဲ့ခါမှာမိသားစုတွေအားလုံးအဆုံတဲ့ခါမှာဦးလေးချလင်ကအဲ့လိုမျိုးပြောပြတာတွေ့တဲ့ဖြစ်ပျက်တွေအားလုံးဦးလေးချလင်ကသူ့မိသားစုတွေအားလုံးပြောပြလိုက်ပြီးတော့ပြောပြပြီးတော့ဒီရေကတ္တာကိုတော့အိမ်မှာထားလို့တော့မဖြစ်တော့ဘူးဘောတော့အဲဒီရေကတ္တာကိုငါတို့အဟောင်းဝယ်တဲ့ဆိုင်မှာသွားပြီးတော့ပြန်ရောင်းလာမှဖြစ်မယ်ပေါ့နော်ဒီတိုင်းအိမ်မှာထားလို့ဆိုရင်ထပ်ပြီးတော့ဗားလေးဖြစ်လာမယ်မပြောနိုင်ဘူးပေါ့နော်ဒါနဲ့ပဲအားလုံးကသဘောတူလိုက်တယ်အေးရောင်းပြလိုက်ပေါ့နော်ဒါနဲ့ပဲအဲ့ဒီမနက်မှာပဲပေါ့နော်ဒီနေမင်းတဲ့ခါမှာပေါ့နော်စင်တာကြီး17နှစ်လောက်မှာဦးလေးချလင်နဲ့ဦးလေးချလင်ရဲ့တမတ်ပေါ့နော်ပြောမယ်ဆိုသားဖလေးပဲပြောပါတော့ဒီသားဖလေးကအဲ့ဒီရေကတ္တာကိုကားပေါ်တင်ပြီးတော့သူကဒီအဟောင်းတွေဝယ်တဲ့ဆိုင်မှာသွားပြီးတော့ရောင်းပြလိုက်တယ်အဲ့ဒီကိစ္စကြီးအိမ်မှာတော့မရှိတော့ဘူးဖုန်းကြောင်းတော့ပြန်ပို့တော့ဘူးအဲ့သူအဲ့လိုမျိုးရောင်းပြလိုက်တာပေါ့နော်ဒါနဲ့ပဲအဲ့ဒီနေမှာပဲဦးလေးချလင်ရဲ့မိမာလည်းသူကအိမ်မှာစားဖို့တောက်ဖို့ပြတ်နေလို့ဈေးထဲကိုသွားပြီးတော့အတိရွတ်ဒီဝယ်တဲ့ဟင်းကျွေးဟင်းရဝယ်နေဈေးထဲထဲမှာလူတွေပြောနေတဲ့အတန်းဦးလေးချလင်ကြားလာတယ်။အဲဦးလေးချလင်မိမာကြားလာတာပေါ့နော်။ဦးလေးချလင်မိမာကြားလာတာဘယ်လိုလဲဆိုတော့အဲဈေးထဲထဲမှာပြောနေကြားလာတာပေါ့နော်။တယောက်တစ်ပေါက်နဲ့အဲဦးလေးချလင်တို့နေတဲ့ရက်ွက်အဲနောက်မှာတရက်ွက်ရှိတယ်။အဲ့ဒီရက်ွက်မှာနေတဲ့မိကလေးတယောက်ပေါ့နော်။မိကလေးတယောက်ကရေကတ္တမှာပေါ့နော်။ရေကတ္တမှာရေတောက်ဖို့သွားရင်ရေကတ္တကိုဖိနေတဲ့အမှဓာတ်လိုက်ပြီးတော့တေသွားတယ်ဆိုတော့အကြောင်းဦးလေးချလင်ရဲ့မိမာကြားလာတယ်ဘောနော်ဘလို့ပုံစံသိတဲ့ဆိုတော့အဲ့ဒီမိကလေးကကျောင်းသူလေးသူ့ရဲ့ဖေးအမေကတော့ဘန်ကောက်ကိုသွားတယ်ဘောနော်သူတယောက်ပဲအိမ်မှာကြံခဲ့ပြီးတော့ဟိုကျောင်းတက်နေတယ်ဘောနော်သူ့ဖေးနဲ့မိညာအဲ့မြို့မှာသွားလုံလုံနေတယ်။ပါမလေးကတော့အိမ်မှာနေပြီးတော့သူကကျောင်းပုံမှန်တက်တယ်တဲ့။အဲတညမှာတော့သူရေစာလို့နေပါလိမ့်မယ်ရေခဲတက်တာကိုသူကဖွင့်လိုက်တာဘောနော်အဲ့ရေခဲတက်တာရှော့ဖြစ်နေတာရှော့ရတယ်အရင်ပြင်းလို့နေပါလိမ့်မယ်။သူရေခဲတက်တာကိုဖွင့်လိုက်တဲ့အချိန်မှာပဲအဲ့မှာလက်ကင်ရဲ့အသားတန်လန်းနဲ့ဓာတ်လိုက်ပြီးတော့သေသွားတာသူ့ရဲ့ဖေးမေးလေးသူ့ကိုဆက်တယ်လို့ရတော့တရား3လောက်ကြာမှအင်းကိုလာကြည့်လိုက်တဲ့အခါမှာသူ့တမီးကအရင်ကဲတက်တာပြီးနာမှာရေကဲတက်တာယူကန်ရတားကြီးပုတ်ပွားပြီးတော့သိမ်းဆုံးနေတာကိုဟိုမြင်တွေ့လိုက်ရတယ်ဆိုပြီးတော့တဲ့ကွယ်အဲဒီဈေးတန်းထဲမှာလူတွေပြောနေတာကိုဦးလေးချလင်ရဲ့မိမာကြားလာတော့အခါမှာအိမ်ပြန်ရောက်တဲ့အခါမှာတော့ဦးလေးချလင်ကိုပြောပြတာပေါ့နော်အဲသူဒီဈေးသွားတဲ့အခါမှာဒီလိုယူကြောင်းမယ်သူငါကြားလာတယ်ပေါ့နော်အဲဒီရေကဲတက်တာကငါတို့သွားရောက်လာတဲ့ရေကဲတက်တာကြီးများဖြစ်နေမှာမသိဘူးပေါ့နော်အဲလိုမျိုးပေါ့နော်နောက်ဆုံးဟိုသူတို့ပြောနေကြတဲ့အတန်နဲ့ကြားလေတဲ့အဲ့ဒီရေကဲတက်တာကိုလည်းတဲ့ဟိုနော်မိသားစုဝင်တွေကဖုန်းကြောင်းကိုသွားပြီးလှူလိုက်တယ်ဆိုတာကိုလည်းအစည်းအဝေးထဲမှာပြောနေတာငါကြားလေတဲ့အေးလှူလိုက်တဲ့ရေကဲတက်တာကလည်းငါတို့သွားယူတဲ့ဖုန်းကြောင်းကိုလှူလိုက်တာထင်မယ်သူ့ယောက်ျားကအဲ့ဒီဦးလေးချလင်မိန်းမပြောပြတာဘူးနော်မကောင်းအောင်ကြောင်းပို့ဆိုတဲ့စကယ်ပုံကညီမပြေမာလည်းမဟုတ်ထိုင်းမှာလည်းရှိရယ်နော်လူတွေကမကောင်းဆိုရင်ကြောင်းပို့တာများတယ်နော်မကောင်းကြောင်းပို့ဆိုတာကတော့ဟိုလိုအမကန်တော့ဟိုမွေးရင်ရန်ကားနေတဲ့လူတွေကျွတ်လောက်အောင်ဖုန်းကြောင်းမှာရေတငန်းနေပါရင်ဝက်ပေးပြီးတော့နောက်ဆုံးကျွတ်လွတ်သွားတယ်ဆိုတော့သဘောမျိုးကိုစောင့်လာတာအဲအခုကတော့ဒီကတ္တတာမကောင်းလို့ဖုံးချောင်းသွားပို့လဲပုံစံမျိုးဖြစ်နေတာပေါ့နော်ဒါကြောင့်မကောင်းကြောင်းမျိုးကျွန်တော်ကပြောတာဒီစကားပုံကညီမလေးမဟုတ်ဘူးထိုင်းမှာနေတွင်ကျဲတယ်ဟုတ်ကဲ့ပါအဲဒီဗီဒီယိုလေးကိုကြည့်ပြီးတော့ကျွန်တော်ရဲ့မိတ်ဆွေတွေထဲမှာလည်းကိုယ့်အိမ်မှာတခြားသူဆရာတစ်ဆင့်ပေါ့နော်ပြန်ဝယ်ထားတဲ့ရေကဲတ္တာလေးများရှိလို့ရှိရင်ညာဘက်သွားရောက်ပြီးတော့ရေတွေပါရေတောက်တာပဲဖြစ်ဖြစ်ပေါ့နော်ကိုသွားတဲ့ခါကျလို့ရှိရင်သတိဝရိယလေးနဲ့သွားနော်အဲခက်မသိရင်ကုလိုဖြစ်ဆိုးလေးနဲ့ကြုံတွေ့နေရမှာဆိုလို့ကျွန်တော်ကသတိပေးတာပါဟုတ်ကဲ့ပါခင်ဗျာကျွန်တော်ကတသက်စတာပါနော်ဘာမှမဖြစ်ပါဘူးနော်ဒါကျွန်တော်ရဲ့မိတ်ဆွေတွေကဖရားတရားကိုပုံမှန်လုပ်မယ်ဆိုရင်ဘာမှကြုံတွေ့စရာအကန့်မရှိပါဘူးဟုတ်ကဲ့ပါအဲဒီနေ့အစီအစဉ်လေးကတော့ဒီနေရာတည်းပြီးဆုံးသွားပါပြီเนาะယုံတော်ရှိမယုံတော်ရှိကျွန်တော်ရဲ့အစီအစဉ်လေးကိုအဆုံးထိအောင် like ပါကြည့်ရှုပေးကြတယ်ကျွန်တော်ရဲ့မိတ်ဆွေတွေအားလုံးကိုဒီညကနေအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာကျွန်တော်ရဲ့အစီအစဉ်လေးတွေကိုတော့ကျွန်တော်ရဲ့မိတ်ဆွေတွေကဖြောပြတင်ဆက်မှုတစ်ခုအနေနဲ့ပဲအဲကျေးဇူးပေးပါတော့အားလုံးကိုလည်းတောင်းဆိုပါတယ်ခင်ဗျာ
โอเคป่ะเดี๋ยวด้วยอารมณ์ไปก่อนต้องอย่าลืมพิบัติสิครับเนี่ยอารมณ์ไปคนไหนวะครับเนี่ยบ๊ายบาย